ဒါနာရနဲ့2500ဆက်နှစ်ခုနှစ်ကောဇာတဂရေ1306ပြည့်နှစ်ဘုဒ္ဓဝန္တာမုဒ္ဓမုဒ္ဒင်္ဂလာဝကောင်လာပြည့်ကျော်6ရက်2016ခုနှစ်6လပိုင်းစက်တင်ဘာလတရက်စနေနေ့နေ့လယ်တွင်ရန်ကုန်၌မော်ဘီမြို့နှင့်မော်ဘီမြို့အောင်းဝင်၆ကျေးရွာဓမ္မတုတ္တဇေတဝန်တော်ယဆေကိနာရမှာကျောင်းတိုက်ကြီးအတွင်စင်ရင်ကျင်းပါတဲ့ဓမ္မတပင်နညာဤ၃ရက်တရားစခန်း နိဗ္ဗာန်ရောက်ကြောင်းအကျဉ်းကောင်းတွေကိုသိလို့ကျင့်လို့ကြံလို့အားထုတ်လို့ကြတဲ့သူတော်ကောင်းတွေအတွက်ပိဋကတ်သုံးပုံတို့တွင်တုတ်တန်တပိဋကနိဂင်900တို့တွင်ခေါတကနိဂင်ဓမ္မပရပါဠိတော်အထာကထာယမကဝတ်မှာလာတဲ့ဒုတိယမြောက်မတ္တကုန်လီဝတ္ထုနာဘုရားရှင်ကိုယ်တော်မြတ်ကြီးနှုတ်တော်အတွက်တရားစကားကထာပုဂ္ဂိုလ်မြမနာတို့နဲ့တင့်တော်အောင်မြမစကားတို့ဖြင့်တန်ဆန်စီ၍ဟောကြားအပ်တော်စိတ်ရေးချမ်
ဒီတရားတော်မြတ်ကြီးကဘုန်းတော်ကြီးများစွာဘုရားဟောကြားတော်မူခဲ့တဲ့တရားအလွန်တန်ဖိုးကြီးအကျိုးကြီးကျေးဇူးများတလောက်တန်ဖိုးကြီးအကျိုးကြီးကျေးဇူးများတဲ့တရားတော်တွေကိုတန်ဃာတော်မြတ်ပေါင်းအရှင်ကောင်းတွေကမပြောင်းမပြောင်းရွတ်ဆောင်ဒါကြောင့်တရားတော်ကိုမဟုတ်သိမိမနာသိမိမှာဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုဥထိပ်မှပန်းစင်းပြီးတော့တရားပိုင်ခြင်းအစစ်ဖြစ
net. Mahabanama Piashikoji net, don't change, don't go. You de limia swa, let out chimo, she call like Japa also. Namo Dada, Hegawada, Edahada, Dhamma Dambo Dada. Namo Dada, Hegawada, Edahada. Dhamma Dambo Dada. Namo Dada, Hegawada, Edahada. Dhamma Dambo Dada. Dadu, Dadu, Dadu. Mano Bhukbhinkama Dhamma Mano Dittha Mano Maya Manatasi Padang Nina Bhadadiwa Karodiwa Tadonan Dukha Manuiti Sayangwa Nubhayi Ni Ayik Soda Luna Dukha Gaw Laite Ajubi Soda Luna Dukha Gaw Laite Lune a yak maqua the loo. Go look at it a look of your a jam. Say Gigi Lini, e chanyan it. Look at your tajan tare a jew beady ha. Now to go go light abbe. And the loo maqua then like needed that deep mule. Saya a yaka biora bon. Bulong needed boguri address Saya a yakma me day be the nana yaya. The yay sunaga, each and the bobby look at the loo lays you loo ya. Tangrasia miajiga, the noga, the gong light dago, boo, beat you tare at it. Go look at it, look of yoga, a biogo janzi get it, a jan a sea. Say each and yan, say each and yan, loop people. Say each and yan, a bio people, say each and yan, say good janzi people. Dago bono di miaswa piaga. A digata may no murava. I do may no mude car, a jubigo by the Labo and Labo Yato Ayato Nina Badanan Dukan Dokan Labo Lala Badi Bizu Najara and Labo Lala Badi Nilaida don't so busy Yazi Yado Chuyan Breda di Miala Jara Ayado Chuyan Breda di Nilaja Nina Gaya Kanayada Badana Chimu Kanaya Dukan Chanada Dukan Singera Loga jang bioy, loga jang shi da mo. Loga so da tada, loga tengkaran, loga oga da, loga lo dulu loga dong ban bioy. Dah le kau dah, loga dong ban ne bioy.
Dhamma Mee Eain loka so da lu ri ni de lu loka bo nat di ni de nat loka tatta loka yo tinkhara loka yo aukata loka yo paung da pyo lai lo shin loka loka ma ba ri shi ni da long lo pyo yin loka dhamma ri shi ni da loka dhamma ri shi ni da loka dhamma so da ba do lanna ba bo de sha de chu yan paritta bo de sha de kaya khan yan de chi mwan khan yan de အဆင်ပြေချမ်းသာတယ်အဆင်မပြေဆင်းရဲတယ်ဒါလောကဓမ္မရိုးရိုးလေးစကားတလုံးပြောရင်တော့လောကရဲ့နေလောကရံကတော့ထိမှတွေ့မှကြုံမှလောကရဲ့မှာနေလောကရံကတော့ထိမှတွေ့မှကြုံမှအဲ့ဒီကြုံတဲ့လောကရံကိုပြန်ခွင်းရင်အိဋ္ဌာယုံကောင်းတဲ့လောကရံရဲ့အနိဋ္ဌာယုံမကောင်းတဲ့လောကရံကြုံချင်းစရာကောင်းတဲ့လောကရံက၄ပါးကြုံချင်းစရာမကောင်းတဲ့လောကရံက၄ပါးလို့ဒီလိုသတ်မှတ်တာပေါ့လေအဲ့ဒါကိုတတ္တလောကနဲ့ပြောလို့ရှိရင်တော့ဒုက္ခတိဘုံ၄ပါးသုခတိဘုံ28ပါးပေါ့ဘုံနဲ့သတ်မှတ်ရင်လည်းအဲ့လိုသတ်မှတ်လို့ရတာပဲဩကာသဩကာသဘုံအပိုင်းခြားနေရာတွေတန်းနဲ့မသတ်မှတ်ဘဲနဲ့ဖြစ်တာကြုံတာနဲ့ပြောရင်တော့၈ပါးမပြောရင်လွယ်လွယ်ပဲပြောလိုက်ရင်အဆင်ပြေတာနဲ့ကြုံတယ်အဆင်မပြေတာနဲ့ကြုံဒီကထာတော်မြတ်အတိုင်ရောဗုဒ္ဓဘာသာဝင်သူတော်စင်ဤအတွက်သဗ္ဗေတ္တကာမတကာဆိုရာယောကာမတကတ္တတမ္မဒိဋ္ဌိဆိုရာယောကာမခမဖလတ္တရာဆိုရာယောဒီလိုအခြေခံအစဆုံးမခဲ့တဲ့အတိတရားတွေကိုကလောကထဲမှာနေအကောင်းနဲ့လေဂျုံရမှာပဲအဆိုးနဲ့လေဆုံရမှာအကောင်းနဲ့ဂျုံအောင်ကဂျုံအောင်ကိုကြိုးစားယူရတာပုထုဇဉ်မူအဆိုးနဲ့ဆုံတာကြတော့ထိုင်းနေလေအဆိုးနဲ့ဆုံရင်ဆုံတာယက်နေလေအဆိုးနဲ့ဆုံရင်ဆုံတာဘာလို့တုံးဆိုတော့မိမိတို့တန်တမာကိလေသာတွေရှိတော့ကိလေသာတွေများနေတော့ကိလေသာတွေကပဲဥဆောင်တော့ဒါတွေကပဲဆိုးအောင်လိုက်လုပ်တယ်ဒီကိလေသာတွေကဘုသူ့ကိုဆိုးအောင်လုပ်တာတုံးဆိုရင်စိတ်အရင်ဆိုးအောင်လုပ်တာကိလေသာတွေကစိတ်ကိုစိတ်ကိုအရင်ဆိုးအောင်လုပ်လိုက်တယ်လုပ်လိုက်တော့မှကိုယ်စိတ်ကဆိုးသွားတော့မှကံရကံလို့ခေါ်တဲ့ကိုယ်အမှုရာနဲ့လုံသမျှတွေကမကောင်းတဲ့အကုသိုလ်ကံဆိုးသွားတယ်။ပြောသမျှတွေကမကောင်းတဲ့အကုသိုလ်ကံဆိုးသွားတယ်။အတွေးတွေကမကောင်းတဲ့အကုသိုလ်ကံဆိုးသွားတယ်။အဲ့ဒါကိုပဲဘာလို့ပြောသွားတာတုံးဆိုတော့မကောင်းတဲ့အကုသိုလ်ကံကြီးကကွာကိုယ်နဲ့လုံတဲ့ကာယဒုရစရကြီးပါ။မကောင်းတဲ့အကုသိုလ်အပျော်ကြီးကနှုတ်နဲ့ပြောတဲ့ဝစီဒုစရိုက်ကြီးပါ။မကောင်းတဲ့အတွေ့အကြံကြီးကအိုးမကောင်းတဲ့မနောဒုစရိုက်ကြီးပါလို့ပြောတာဒုစရိုက်လို့ပြောလိုက်တော့မကောင်းတာကဒုစရိုက်ကဘာတော့လှုပ်လိုက်ပြောလိုက်ကြံလိုက်တာကိုစရိုက်လို့ခေါ်တယ်လို့လှုပ်တာအကျင့်ပါသွားတာလဲစရိုက်ပြောတာအကျင့်ပါသွားတာလဲစရိုက်စိတ်ကူးတာအကျင့်ပါသွားတာလဲစရိုက်အဲလိုစရိုက်ဖြစ်သွားတာအဲ့ဒီစရိုက်ကိုမှဒုစရိုက်ရှိတယ်လို့သူစရိုက်နဲ့ရောပြောလို့မရဘူးလားဟုတ်တယ်သူစရိုက်လည်းရှိတယ်ဘာတူလဲကိရိတာရီရဲ့ဆန့်ကျင်ဘက်ဗောဓိပက္ခယတရား38ပါးကိရိတာရီရဲ့ဆန့်ကျင်ဘက်ဘုံ၅ပါးဣန္ဒြေ၅ပါးကိရိတာရီရဲ့ဆန့်ကျင်ဘက်သတိဉာဏ်တရားတွေကကောင်းတဲ့သူတွေကကိုယ်စိတ်ကိုအရင်ကောင်းအောင်လုပ်တာကိုယ်စိတ်ကိုအရင်ကောင်းအောင်လုပ်လိုက်တာဒီသတိဉာဏ်နဲ့ဗောဓိပက္ခယတရားတွေကစိတ်ဓာတ်ကောင်းနေကကိုယ်စိတ်ကိုကောင်းအောင်ရင်လုပ်လိုက်တယ်သူတို့ရင်ဝင်လိုက်တာကောင်းရောကောင်းပါရောဒါပေမဲ့ကောင်းတာကိုလုပ်ဖြစ်ဖို့ပြောဖြစ်ဖို့ကြံဖြစ်ဖို့ဆိုတာကတော့ဒီသတိဉာဏ်ဆိုတာပုထုဇဉ်မှာပေါ်ဖို့မလွယ်နေတတူဝတတိဒီလိုပဲသတိလက်လုံးငတ်တောင်ကျွတ်သတိလက်လုံးငတ်တောင်ကျွတ်နေအဲ့လိုပဲနေနေကြတာဆိုတော့ကုသိုလ်အဖြစ်ခဲတယ်ကောင်းတဲ့စိတ်အဖြစ်ခဲတယ်ဒါပေမဲ့သတိဉာဏ်လေးများဖြစ်သွားရင်လေတတိညာကစိတ်ကိုအရင်ကောင်းအောင်လုပ်တာအဲ့တော့စိတ်ကကောင်းအဲ့ဒီကိုစိတ်တွေကောင်းနေကောင်းနေတော့အဲ့ဒီစိတ်ကပဲဘာလို့လှုပ်လိုက်တာတုံးဆိုတော့ကာယကံနေထလှုပ်လိုက်ရောကာယကံနေပြုတ်စီတာပေါ့ကွယ်ဝစီကံနေပြောစီတာပေါ့ကွယ်မနောကံနေကြံစီစီတာပေါ့ကွယ်အဲ့တော့တတိညာနဲ့ဓမ္မမောဟင်တတ္တဝရိယတတိသမารိပညာနဲ့ဓမ္မမောဟင်ဗောဓိပက္ခယတရား38ပါးနဲ့ဓမ္မမောဟင်စိတ်ဓာတ်ကောင်းကစိတ်ကိုကောင်းအောင်လုပ်တဲ့စိတ်ဓာတ်ကောင်းကစိတ်ကောင်းအောင်လုပ်လိုက်တော့လုံသမျှလုံသမျှစိတ်ကောင်းတဲ့လုံသမျှအလုပ်တရားသူစရိုက်ဆိုတဲ့ကောင်းတဲ့
အလုတ်လို့ဖြစ်သွားရောစိတ်ကောင်းတဲ့ပြောသမားတွေကလည်းသူစရိုက်လို့ပြောတယ်ဝစီသူစရိုက်ပေါ့ဆိုတော့အကာရသူစရိုက်ဒါဝစီသူစရိုက်ဖြစ်သွားနှုတ်နဲ့အကောင်းတွေပြောပြင်နေရောကောင်းတဲ့စိတ်ဓာတ်တွေကစိတ်ကိုကောင်းအောင်လုတ်ပြီးတွေးအတွေးတွေးတဲ့အခါမှာမနှောပေါ့စိတ်နဲ့တွေးတော့မနှောသူစရိုက်ဖြစ်သွား ဒီနေရာမှာနှစ်ခုကြည့်တော့ဟိုဘက်ကဒုစရိုက်ဒုစရိုက်ဒုစရိုက်ဆိုတဲ့ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ရှိတယ်လို့ဒီဘက်ကလည်းကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ရှိတာဒါပေမဲ့ဒီစရိုက်နှစ်ခုကိုရှင်ကြည့်လိုက်တော့စရိုက်ဆိုတာကျင့်တယ်ကိုယ်နဲ့ကျင့်တယ်နှုတ်နဲ့ကျင့်တယ်စိတ်နဲ့လို့ပြောရင်စရိုက်လို့ပြောလို့ရတယ်ဒီလူတွေနဲ့နားလည်အောင်ပြောရင်အကျင့်ပါပါအက
ကောင်းတဲ့အကျင့်တွေရသွားတယ်ပေါ့ဒီဘက်ကတည်းကတော့ကောင်းတဲ့အကျင့်တွေရသွားတယ်ဘာလို့ဒါကိုဒီလိုလေးခွဲခွဲပြောခဲ့ရတာတုံးဆိုတော့ပုထုဇဉ်နဲ့အရိယဘာကွာတာတုံးဆိုတော့အရိယကကောင်းတဲ့အကျင့်ပါသွားတာပုထုဇဉ်ကမကောင်းတဲ့အကျင့်ပါနေတာအဲ့ဒါလိုမျိုးပေါ့ ပုထုဇဉ်ကမကောင်းတဲ့အကျင့်ပါနှောင်းအာကြည့်ရင်တော့လေပုထုဇဉ်နလာဘိန်းလုံးပေါ့အာနာပုထုဇဉ်ပေါ့မကောင်းတာတွေအကျင့်ပါတော့လေပဲအခုပြောတဲ့အတိမျိုးလေးသိပြီးတော့ဟာအရိယာဖြစ်တယ်ဆိုတာကောင်းတဲ့အကျင့်ပါတော့လားကောင်းတဲ့အကျင့်ပါအောင်ဘယ်လိုလုပ်ရမှာလဲကောင်းတာလေးတွေကျင့်ရမှာပေါ့တစ်ခါကျင့်နောက်တစ်ခါကျင့်နောက်တစ်ခါကျင့် ထက်ထက်ကကျင့်ထက်ထက်ကကျင့်နေရင်ဒီအကျင့်တွေကပိုကောင်းတော်မှာကောင်းတာကောင်းတဲ့စိတ်ဓာတ်တွေကလည်းပိုအားကောင်းလာမှာအဲ့ဒါမျိုးထက်ထက်ကဒုစရိုက်တွေကျင့်တာကိုပဲခေါ်တာပါလို့ပြောရင်အဲ့ဒါတရားအထုတ်တာတရားအထုတ်တာဆိုတော့အချိန်ကထိုင်နေဣရိယာပုနဲ့တရားအထုတ်ကြတဲ့မနောကံနဲ့ကျင့်နေကြတာပေါ့ကာယကံနဲ့ကျင့်နေတာနေသာထိုင်သာယုံ ဝစီကံနဲ့ကတော့ဗဇက်ပိတ်နေကြတာများတယ်မနောကံနဲ့ကျင့်နေကြတာအဲ့ဒီကျင့်တဲ့အခြေလေးအဲ့ဒီကျင့်တဲ့အခြေလေးအဲ့မနောကံနဲ့ကျင့်တဲ့အခါကျတော့ဒီစိတ်နဲ့တွေးတဲ့အတွေးကိုပဲသရတရားနဲ့တွေးတဲ့အတွေးလည်းရှိတယ်ဒါကောင်းတာကိုကျင့်တာပြောတာပါဝရိယနဲ့တွေးနေတာလည်းရှိတယ်မနောဒုစရိုက်ကင်းနေတာပေါ့ကွမနောဒုစရိုက်ကိုသရတရားနဲ့လည်းဒုစရိုက်ကျင့်နေတာရှိတယ် မနောဒုစရိုက်ကိုဝရိယနဲ့လည်းကျင့်နေတာရှိတယ်မနောဒုစရိုက်ကိုသတိနဲ့ကျင့်နေတာလည်းရှိတယ်မနောဒုစရိုက်ကိုပညာနဲ့ကျင့်နေတာလည်းရှိတယ်များကြီးပေါ့ဘောရီရဲ့ပခေယ39ပါးပြောအကုန်ပါတော့မှာပေါ့အဲ့တော့ဒါလေးဘာလို့ပြောပေးနေရတာတော့ဆိုတော့ကိုယ်ပုထုဇဉ်ဟောသူနာတို့ကပုထုဇဉ်ဘာအကျင့်ပါနေတော့ ဘာအကျင့်ပါနေတုံးလို့ပြောရင်ပြောရတာအခက်သွားပြီလေဘာအကျင့်ပါနေတုံးလို့ပြောရတာအခက်သွားရင်လောကရဲ့နေတဲ့လောကလူသားပုထုဇဉ်အများဘာအကျင့်ပါတာတုံးဆိုတော့လောကဓမ္မအနေနဲ့ကောင်းတာတွေလည်းကြုံရမယ်ဆိုးတာတွေလည်းဆုံရမယ်လောကရန်တရား၈ပါးလောကရန်တရား၂ပါး အကောင်းဆုံးနှမျိုးမှာကိုယ်ကဘယ်ဟာကြိုက်တာအကျင့်ပါနေတာလဲဘယ်ဟာမကြိုက်တာအကျင့်ပါနေတာလဲဒါကစတော့တာပေါ့ဒါကစတော့တာပေါ့ဘယ်ဟာကိုကြိုက်တာအကျင့်ပါနေတာလဲဘယ်ဟာကိုအကျင့်မကြိုက်တာအကျင့်ပါကောင်းတာကြုံရတာအကျင့်ပါတယ်ဗျာကြိုက်တာကောင်းတာပဲကြုံနေတာကိုမကောင်းတာကြုံရတာတော့မကြိုက်ဘူးဗျာအဲ့ကြိုက်တာရရလဲအကျင့်ပါနေတယ်မကြိုက်တာရရလဲအကျင့်ပါ တိချဉ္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 
ကျုံရင်ခံယုံမယ်ကျုံရင်ဆံယုံမယ်ဆုံရင်ခံယုံမယ်ဆုံရင်ကြံယုံခံယုံကြံဆံယုံမယ်တူတူအဲ့လိုလေးကွာသွားတာပါပဲအဲ့လိုလေးစိတ်ဓာတ်တော်လေးကွာသွားတာဘုရင်ဘုထုဇင်းနေကြတော့ကြုံလာတဲ့အခါကောင်းတာကြုံရင်ပျော်မြွှင်မကောင်းတာဆုံးလို့ရှင်စိတ်ပြက်လက်ပြက်နေဘဝမှာစာမွေးဖြီးခဲ့ကြတာပဲလောကစာမွေးပွဲအတန်းစာမွေးဝယ်ဖြီးခဲ့ကြတာပဲ โอ้สัมมุเวอ่อนတော့ဆွေဆွေကိုခုံခုံခုံနေတာပျော်လိုက်တာဆင်းပြေတာကိုကြိုက်တာစัมมุเวကြပြီတဲ့ဆိုသွားပြီအောင်းနာကြတာမရှိနေအောင်တော့အမတ်ကောင်းနေဆိုရင်အိုးခုံလို့ပျော်လိုက်တာအမတ်မကောင်းဘူးဆိုရင်တော့အိုးစိတ်ဓာတ်ကြလိုက်တာဒါကအများနဲ့ဆုံပြီးတော့ပျော်တဲ့စကားပါအများနဲ့လိုက်အောင်လို့အများနဲ့ချုပ်ပြီးတော့ပြောတဲ့စကား အစင်ပြေကြိုက်တယ်ကွယ်အစင်မပြေမကြိုက်ဘူးကွယ်အဲ့ဒါအကျင့်ပါနေတယ်ကွယ်ဒါပဲဒါပဲဒါဘာဖြစ်လို့အဲ့ဒါတွေအကျင့်ပါရတာတော့ဘာဖြစ်လို့အဲ့ဒါတွေအကျင့်ပါတော့အဲ့ဒါအကျင့်ရဲ့လို့အကျင့်ပါတာပေါ့အစင်ပြေခြင်းနဲ့ပြေအောင်လုပ်တယ်ပြေတယ်သဘောကျတယ်အစင်မပြေခြင်းမှုရှောင်းနေအစင်မပြေခြင်းမှုပြေအောင်လုပ်တယ်ရှောင်းလို့လည်းမလုပ်ဘူးအစင်မပြေဘူးမကြိုက်ဘူး ဒါရီကြုံရတဲ့အပေါ်မှာကြိုက်တယ်မကြိုက်ဘူးကြိုက်တယ်မကြိုက်ဘူးကြိုက်တယ်ဆိုရင်ဘိဇာဖြစ်တာပေါ့ကွယ်တဏ္ဍာလောဘဘိဇာဖြစ်တာပေါ့မကြိုက်ဘူးဆိုရင်ဒေါသပတိကမြာပါဒဖြစ်တာပေါ့ကွယ်အရိယာတွေလိုမှသိမှမသိသေးပဲအရိယာပုဂ္ဂိုလ်တွေကြတော့သိတယ်လေလောကတဲ့နေလောကကြုံရမှာပဲအစဉ်ပြေတာလဲကြုံရမှာလဲပဲမပြေတာလဲကြုံရမှာပဲ လာဘောအလံဘောရက်တော်အာရတော်နေနံပတနံဒုက္ခဒုက္ခကျုံရမှာပဲယဟနာရှင်မြတ်ကြီးတွေဆိုတာရိကုံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မြတ်ကြီးတွေဆိုမတုံလောက်တော့ဟုတ်တာကျုံတော့အဲ့လိုကွာသွားတာအဲ့တရားရှိတဲ့သူနဲ့မရှိတဲ့သူနဲ့တရားသိတဲ့သူနဲ့မသိတဲ့သူနဲ့တရားရပြီးတဲ့သူနဲ့မရတဲ့သူနဲ့ဘာကွာလို့ဆိုအဲ့ဒါကွာတာပါအဲ့ဒါဒုစရိတဒုစရိတနဲ့ပြောရင်တော့ မကောင်းတာအကျင့်ပါနေတာရေကောင်းတာအကျင့်ပါသွားနေတာဒါပဲကွာသွားပါတိချာညာနဲ့စဉ်းစားကြည့်ပါညာနဲ့စဉ်းစားကြည့်တယ်ဆိုတာကကိုယ်စိတ်ကလေးကိုကိုမြန်ဝါထင်နေမြင်ရပြီကိုအသိဉာဏ်လေးနဲ့ကိုဖတ်ကြည့်ပါကိုသတိဉာဏ်လေးနဲ့ဖတ်ကြည့်ပါတိချာလက်ကလေးနှစ်ဖက်နဲ့ကင်ပြီးတော့မှကိုယ်စိတ်ကလေးကိုကိုယ်ကင်ပြီးတော့သိသိချာချာ ဘလို့ပြောမလဲကွယ်စာအုပ်ဖတ်လို့မျက်စိမုံရင်မျက်မှန်တက်ဖတ်တယ်လို့စာအုပ်ဖတ်လို့မျက်မှန်မတက်ချင်အနီးဝေရွှေ့ဖတ်တယ်လို့အခုလည်းပဲကိုယ်အသိဉာဏ်လေးနဲ့ကိုယ်စိတ်ကလေးကိုဖတ်ကြည့်ပါစိတ်စာအုပ်ဖတ်ကြည့်ဆိုတာအဲ့ဒါပြောတာဒါမဲ့လူတွေကများသောအားဖြင့်ကိုယ်ကိုဖတ်တာရှားတယ်ကိုယ်စိတ်ကိုဖတ်တာရှားတယ်ကိုယ်အကြောင်းကိုဖတ်တာရှားတယ် มันนี่ก็ต้องเปล่าไล่ไม่ได้ล่ะไม่ได้ไอ้สิไก่หน้าคุณนำเมกูเปลี่ยนๆขอจิได้ไม่มาสู้รู้ไม่เข้าคุณนำเมกูลุติยอกก็ไม่ทุบเปล่าผู้อย่านี่นี่แหละว่าถึงต้องนี่จะไม่เข้าขอนี่จะไม่เข้ากูนำเมกูจ้าတော့ အဲ့နဲ့နာမည်ဘသူတုံးဆိုတနေ့နေလို့တစ်ခေါက်ဘသူမှမမေးဘူးလေတပတ်နေလို့ဘသူမှကိုတစ်ခေါက်မမေးဘူးလေကိုနာမည်သိထားတဲ့သူကြီးပဲလေအဲ့တော့ကိုနာမည်တောင်မှကိုပြောနေမကြရင်နှုတ်မကြိုးဘူးပြောရတာဒါအခက်တာသူများနာမည်ကြတော့တောက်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 နဲ့မင်းအဖေဘသူတုံးဆိုကွာမင်းအမေဘသူတုံးဆိုကွာတစ်ခါမှလည်းကြက်မထားဘူးအဖေနာမည် တခါမှလည်းကြက်မထားဘူးကိုဘေးကလူတွေရဲ့နာမည်ဘာလို့ဘာလို့ဘာလို့နဲ့မြန်လိုက်တာနှုတ်ကိုကျိုးနေတာအဲ့ဒါလိုပဲလူတွေရဲ့ပုထုဇဉ်တွေရဲ့စိတ်ဟာသူများတွေကိုလိုက်ကြည့်ပြီးတော့တွေးတင်သလိုတွေးကြံတင်သလိုကြံပြောတင်သလိုပြောလှုပ်တင်သလိုလှုပ်တာကြတော့နှုတ်ကိုကျိုးနေတာနှုတ်ကိုကျိုးနေတာကိုဘာလှုပ်နေတော့ကိုဘာတွေပြောနေတော့ကိုဘာတွေစိတ်ကူးနေတော့ကိုစိတ်အခြေအနေကဘလို့လုံး ကိုနာမည်တော့ကိုနှုတ်မချိုးမှတော့ကိုစိတ်ကိုပြန်ကြည့်လို့နှုတ်မချိုးဘူးဟိ
The Chabada and Yeta Sao, Zagalum Adibe Madido, Demena don't go on. Some patches they machine yet the Hadalu. No majuli. Eluva coach uncoach, I don't know majuja shall. No majuja shall. And the Amenado Kose Sao, Kupian Pajiama, Adinia Nello Mabiogi. Good no juni than a go a chin body than a chain jigging. ဘသူကြည့်မလဲဘသူကြည့်မလဲဘသူကြည့်မလဲအခုလုံးလုံးစေအတိတ်နာပုပ္ပကကြည့်လိုက်အခုလုံးလုံးစေတတိကြီးကြည့်လိုက်ဟိုကြီးကြီးကြေကြေကြီးနဲ့ဟိုလိုကြီးမပြောချင်ပါဘူးအရင်မဝကဒါနာရေးပြုလို့အိုးတပ်ပရိသဒါနာသူတော်ကောင်းလူတွေလူကဲလို့အာဘာဖြစ်လို့ညာဖြစ်လို့အဲ့လိုကြီးတွေမပြောဘူးလုံးလုံးစေတော့သူချမ်းသာနေတာစိတ်ရွှေငယ်ကြောက်တာမှမရသေးပြည့်စုံနေတယ်သူလူကဲတန်းငယ်လို့ဆိုတော့သေချာနေတယ်သေချ
ตะเมี้ยงสึกซาอูก็พัดจีบาล่ะฮะตะบี้ดอรออ้ายอะไรน่ะปุบกะอาจารย์พัดฉิมูพะยังมาพัดดับบูพะยังคู่มาจาบูดาพะยังเอ๊ะอะลุซุเลยมาพัดเนี่ยบ่อะล่ะสวยโกสึกโกพัดโกสึกโกพัดโลไม่อยากบูพะยังตะบี้ดอเบี้ยอ้ายนี้หน้าจิไม้มาหีอาจารย์แม้พัดมั้ยไอ้นี้หน้าหีไอ้หลูหีอาจารย์แม้พัดมั้ยพัดใจตะโลพัดใจตะโลพัด ปกฏตัตตวะกูเนี่ยใส่กันจะได้บุรีใส่กันบุรีดีดีเว้ยกูพัดเนี่ยครับปกฏตัตตวะใส่เนี่ยพัดไล่ดิพัดไล่ได้ครับปกฏตัตตวะเปี่ยวไปแล้วตู้สึกฉีนี่กูมีอย่างพัดจิตู้สึกฉีนี่เพียงพัดจิอกุโตสึกกุโตสึกวิเวสสึกกิริยาสึกสึกเลี้ยวมีโอชื่อเลยโลกอายมาดิเลี้ยวมีโอเวสสึกครับปุถุชนนี่มาอกุโตสึกเนี่ยกุโตสึกเนี่ย ดินน่ะမျိုးหิอดิกะจี้โลล้วยปุถุชนเนี่ยมาอกุโตสึกอภิเหมียะเด้อก๋วยบาลุดีสกาลิแท้ပြောหาดาน้อซออ้ายไม้มาอยู่ปกโกเผ่นน่ะไอ้น้าไม้มาอีไอ้น้าหลูจีไอ้น้าอีไอ้นี้น้าจิ้นหลูจี มะเนี่ยเว้ยมีหุ้นตะคู่มี ရှင်ဖျားတဲ့ခမွန်ယောက်ျားဆုံးလို့ဇနီးမယားကအလူလူတဲ့အခါဥပဒူအာရည်စူး၍ဒေါ်ပဒူကောင်းမှုလို့ရေးတာမှန်မှန်သလားပဲအေးရေးတာဒါပဲလို့ဘာဖြစ်လို့ဒီတော့တယောက်ကပြောတယ်ဖျားတဲ့ယောက်ျားတည်သွားတဲ့အခါမိမကဥပဒူအာရည်စူး၍ဒေါ်ပဒူကောင်းမှုလို့အဲ့လိုမရေးနဲ့ဘာရည်စူးနေမှာလဲတဲ့ဥပဒူဒေါ်ပဒူ ကောင်းမှုဆိုပြီးတာပဲသူကအဲ့လိုပြောတော့တပည့်တော်တို့ရည်စူးရည်ရေးတာမှန်လားမှားလားရည်စူးတာတွေမထည့်ပဲနဲ့ဒီတိုင်းပဲဥပဒေတော်ဘုရူရေးလိုက်တာမှန်လားမှားလားအေးအဲ့ဒီမိကွန်မျိုးကြတော့တို့ကတိုက်ရိုက်ရက်စော်တို့မဖြစ်တတ်ဘူးလို့ဒီမိကွန်ဘာလို့ပေါ်လာရတာလဲအဲ့ဒီပြောတဲ့သူဟာယောက်ျားလားဟုတ်တယ် အသက်ကြီးလာကြီးတယ်အေးအဲ့ဒါကြောင့်မို့ဟာဘာဖြစ်လို့တော့ဖြစ်ရတဲ့အေးသူသူသူစောစောတည်သွားရင်သူမိမသူ့ရည်စူးရွေးရေးတာသူမခံနိုင်လို့မေးတာအဲ့ဒါဆိုရင်ဒီလာမပြောနဲ့လေသူမိမသူပြောထားပေါ့ငါသိရင်ရည်စူးရေးမလုံးနဲ့ဥပဒေအပေါင်းတော်ဘဒူဒါနဲ့ပဲကောင်းမှုလို့ လူဆိုတာဘလို့တွေးပြီးဘလို့စဉ်းစားပြီးဘလို့အကျင့်ပါတယ်လေလူဆိုတဲ့ပုံကိုယ်ကိုမမြင်မဲနဲ့အဲ့စိတ်တက်ကလေးတွေစိတ်တက်ကလေးတွေမြင်နိုင်စမ်းပါတကယ်ပြောလို့ရှိရင်တကဘာလုံးကိုကြည့်နိုင်ကြည့်လိုက်စမ်းပါပုံကိုယ်တတ္တဝအတန်းဘာညာတွေခဏဖယ်လိုက်ဘာသာတွေခဏဖယ်လိုက်ကိုယ်ွယ်မှုဘာသာတွေခဏဖယ်လိုက်နေထိုင်တဲ့အရာဒေသတွေခဏဖယ်လိုက်တလောကလုံးမှာဘာပဲရှိလဲဆိုတော့ စိတ်ပိုင်းဆိုင်ရာအနေနဲ့ဒါပဲရှိတာပဲမြင်တာပြောရင်တော့စိတ်ကောင်းရှိတဲ့သူတွေဟေးစိတ်ဆိုးရှိတဲ့သူတွေဟေးဆိုးလိုက်တဲ့စိတ်ကွယ်ဆိုးကောင်းလိုက်တဲ့စိတ်ကွယ်ဒါပဲရှိတာဒါပဲရှိတာပဲနိုင်ငံဆိုတဲ့ဘောင်ဒီစီးချထားတာတွေပျောက်ကုန်ကိုယ်ကွယ်မှုတွေပျောက်ကုန်တယ်
อนาอย่างนี้เปี่ยวกုံเลยอยัตติตาฤเปี่ยวกုံเลยโหอกုံน้องซินเยชันน่ะฤเลเปี่ยวกုံเลยบาฤตั้วตุยตรงนั้นสรุปสิทธิ์ใบ้ใส่หาฤตั้วหาตุยตรงมาอ๋อสิทธิ์ใบ้ใส่หามาตรงมากุตุโลขอเตตุสไรอัจฉิบาฤตุฤเลရှိတယ်ရှိတယ်။ ကိုအိမ်မေးကလူကိုကြည့်မလားကိုအိမ်နီနာချင်းကလူကိုကြည့်မလားကိုဆွေမျိုးကိုကြည့်မလားကိုမိတ်ဆွေကိုကြည့်မလားကိုကိုကြည့်ဖို့ကြည့်ဖို့မတိုင်ခင်သူများကိုကြည့်လို့ရှိတဲ့အတွက်ကြည့်ကြည့်လိုက်စမ်းပါဘာဒီကိုမြန်ဝါထင်အောင်ကြည့်ရမှာလဲစိတ်စာအုပ်ကိုကြည့်စုကလေးကသူ့စိတ်စာအုပ်ကြည့်ပေါ့ဒီလူကြီးရဲ့စိတ်စာအုပ်ကိုဖတ်လေဟိုလူကြီးရဲ့စိတ်စာအုပ်ကိုဖတ်လေဖတ်ကြည့်လိုက်စမ်းပ
เงยกระเรียกกวยกสิเนกระดาတော့မဖြစ်တော့ပါငယ်กระเรียกกสิเนกระดาတော့မဖြစ်တော့ပါငယ်กระเรียกกสิเนกระดาမလူမတန်းခဲ့တာမဟုတ်သေးရင်တော့ငယ်တုန်းကတော့မောင်ဘဒူမဘဒူတော့ဖြစ်ရမှာပေါ့တိတ်တာဖြစ်တိတ်တာပေါ့ကွယ်ပါလာဖြစ်ပါလာပေါ့ကွယ်နာကဖြစ်နာကပေါ့ကြည်သာ เงินน่ะแม้กูเปี่ยวตัวเลยดิอดินาปุพพกปุพพกชื่อๆดงอ่ะปุพพีชื่อๆดงอ่ะอดินาตะค้ามามันหลุรู้ได้ดูสรอกตุ่นน่ะแม้เนี่ยตุ่นลุยักกะตุ่นน่ะแม้ผิดตัวรอดตุ่นลุยักกะตุ่นน่ะแม้ผิดตัวรอดล่ะเฮ้บะลุติเนี่ยอัจฉิบาณีดงเฮ้ตะเอ็งลงก็เลยดีนามแม้ขอราเว้ยตะเอ็งลงก็ดีนามแม้ขอราเว้ย တရက်ွက်လုံးကလည်းဒီနာမည်ခေါ်တာတမျိုးလုံးကလည်းဒီနာမည်ခေါ်တာကြီးလိုက်စမ်းမှာကိုယ်မူလပင်ကိုနာမည်တော့ပျောက်ပြီးတော့ဥကောတရားလို့ပြောမှာမသိဘူးမြန်မာပြန်ရင်ဘယ်လိုပြန်မှန်းအောင်မသိအဋ္ဌိနာပုပ္ပကတယ်အဲ့လိုပုဂ္ဂိုလ်မျိုးရဲ့စိတ်ကိုလည်းဖတ်ကြည့်လိုက်စမ်းမှာ ဒီဘက်ကအဋ္ဌိနာပုပ္ပကစိတ်ကိုဖတ်ကြည့်တယ်လို့ခိုးဘက်ကအနန္တပိန္ဒိကအနန္တပိန္ဒတိတိရဲ့စိတ်ကိုလည်းဖတ်ကြည့်လိုက်သမ်းအနန္တပိန္ဒတိတိမတုငန်နာမည်ရှိတယ်ဘုရားရှင်ကိုရောမြတ်ကြီးထံမှောက်သွားတော့ဘုရားစင်စီဧကံဖြစ်ရင်ငါနာမည်ခေါ်ပါစေငါနာမည်ခေါ်ပါစေဘုရားကခေါ်တာအဲ့ဒီမှာဒါမဲ့သူငယ်နာမည်ဘယ်သူမှမခေါ်ဘူးလေသူ့လောက်ရသူ့လောက်ရကိုကအနာထ အကူရမဲ့တယ်မိဘမဲ့တို့သာသမီမဲ့တို့ဘာမဲ့တို့ပေါ့ကွယ်ဖဲ့ပေါ့အလုံးလက်မဲ့တို့အင်ဂျီယာကြီးမဲ့တို့နာထအနာထအကူစရာမရှိတဲ့သူအဲ့ဒီအကူစရာမရှိတဲ့သူတွေကိုပိန်တာသမင်းပေါ့သမင်းနေမှာသမင်းဆိုတာနဲ့ဟင်းမှာပါပါတယ်ကွယ် ใส่อยู่ยินหนีไอ้ด้วยตูถอกหนีได้ดูมุโลอนัตถะเป็งนี้กันโลขอล่ะโลกมาดีนะอู้โกฉิไล่หิงโกคุกเคยบอกให้บลูขอมะนิกเนมขอล่ะบาขอล่ะไม่ติเอาล่ะนิกเนมล่ะละโยกแว่นามเลยขอล่ะบลูอโตก้องบลูบ่กวยกูโกฉิบิขอไล่จ๋านะกูโกฉิบิขอไล่จ๋านะ ไอ้นิกเนมเว้ยไอ้นามเลยอคอขันยะดาก็จี้ตัวอาภิดีลูยะสิทธิ์บาสิทธิ์สรว่าปอตะหิลีลูยะสิทธิ์บาสิทธิ์สรว่าปอตะหิกูเลยไม่จี้จองกูกูกวยอ่ะบลูขอตะเลยหล่ะหล่ะมีสวาสอยินตัวหิเฮามั้ย တို့လည်းခေါ်ပါလေဒုနာအန္တကာတော့ပါလေငါအဲ့နာမည်တော့ပေးတတ်တယ်တကမတရားဆိုဟိုလိုတော့မခေါ်တတ်ပါဘူးခေါင်းဝန်လို့ခေါ်တယ်ဘာလို့ဆိုခေါင်းဝန်ဆိုတာအတွန့်တွန့်လေးတွေပါလေလीတော့စကားတစ်ခွန်းပြောရင်အတွန့်တက်ပြီသူယောက်ျားပြောရင်အတွန့်တက်ပြီဟိုလူကပြောရင်အတွန့်တက်ဒီလူကပြောရင်အတွန့်တက်တို့ကတော့ခေါင်းဝန်လို့ခေါ်လိုက်ကိုရရမခေါ်ပါဘူးရှေ့တယ်မဲခေါ်တာပါပဲဟဲ့ခေါင်းဝန်လာလာ
Can it come on Lala? It Malalo do name a pure abo. Lana do it name a pure holy. Gonsura erave. Namioyen, Namiore, a yo gong name be that day, Magoneco. Lure done a beer again, a goon yi, a gongneco, Eddie gongneco, Eddie dynamic beat harmony. Go over Luna may beat harmony. To let beat him have a boat or a cold. What are you? Devi yi diva ba bureau. Boro, doro, dore quahari, have a boot, bebe, boro, don't do boro boring. Badora, ah, the video, Benia, Benia, do an edu, a gong gong near Chatter de Quarry. Since I did Palumia Buro Corabalina, oh, now Jama, he gong ye do my Jimmy to make home with you now. Pio me, I think I look at it, Dana Kudu job, not being a chanda nave, Antina Bobogale chanda nave. Paluman namiore duga manamiobi, palu namiore duga namioni rale. Palu kaune duga kaungbi, palu makaune duga makauni rale. Sing bombu dine. Dadamu shiga zagasa te gera, singa. Magone sit that delay, detain winnave, gone sit that delay, detain winnave. Siga going and looked up your janari, congo, Siga Magong and looked up your janari, Magono Manopo, Wigaman, Dama, Manote, Tamano, Maya Manadasi, Badanina, Badadi, Wankaroti, what the donna to come and with it, Sayawa, no buying. Did about head on the Wutu Jamashi, that a booby, but Tama Wutu Jamashi. Now, Joe, you know, hobby, ma, but I'm a dangari nebusa sign, but a mamboga. A good lunessa sign, no dali homira. Go see Tego, Magone, see that the awink honey. The Lulumule sheet. Go see Tego, Gone, see that the be winning, the Lulumule sheet. Dami dia lu antuk do mujare duro kaung ni dia lu ko o phaya shin ko ro mya ji kho ro mu de ni bong mya so a de ga ko ne tin yan athu ya me lo ti de pokko de aku di dia ro mya ne so yin sai ee chan ma ee chan ma ni sai ee chan ma ee chan ma so do de ke loka ji ma ee chan ne loka dan ni ne be joun chin yin ba yin chu sa ma le sai ee chan au chu sa sai ee chan au chu sa de so do ba le กูว่ากูจีนั่นนี่ยงเน้อสึกอี้จันน่ะบ่ฮู้ลูกไดลูกไดหากูลุกดากูจีนั่นดาเว้ยบาเปิ้ลกูลุกดามันเน่ทินน่ะกูกูเปียวดากูจีนั่นดาเว้ยกูใส่กูดากูมันเน่ทินน่ะกูกูใส่กูดากูมันเน่ทินน่ะกูตะเกรนจ่าดอมันเน่ทินลูกก้าวเน่ทินปิ๊ดกูว่ากูจีนั่นมุยายอยู่ลีเน่ลุกลีเปียวนี่เจียนนี่ตะเหมอะจิ่นบาตวาย กูก้องเนี่ยทีน่ะไม่ก้องเห็นบลูลงมะโหลกูก้องเนี่ยทีน่ะไม่ก้องเห็นบลูลงมะโหลไอ้นี่จำมาซูจูเนี่ยจုံมีสรุปมานี่ฮ่าไอ้ลูกสวยน้องก็ก้องเนี่ยทีมีลุกขึ้นแล้วตั้วพี่ตั้วพี่คนนี้อ่ะซะบ้ามาไม่ลุกดอกเพียงชิกูก็เนี่ยดีอ่ะบ้ามาไม่ลุกผู้บอกดาแล้วไม่รู้ลุกอ่ะดีมาบ้ามาไม่ลุกเพลนเนี่ยนี่รู้ย่าดาแล้วไม่รู้ กูก้องนี้จูเนี่ยดုတ်ทาโลย่าย่ามาบะซักกูโกเนี่ยกัดทาโลย่าย่าเมสึกจาโรบาเนี่ยลุกโลย่ามาโรตุยนี่มาเวเจียนนี่มาเวซินซานี่มาเวกูถิ่นเนี่ยกูลุกฉิยาลุกโลหีจีเนี่ยตาอภิถั่วตอมามันมันตีโลบามันไม่ลุกดอกผู้สุดะสึกမျိုးเลยไม่มวยนี่ดันนี่บะลุลงอ่ะมะซะกูถิ่นเนี่ยโลถิ่นน่ะกะอะมาสึกดะซูยี้ซูยี้ အမှန်တိုင်းသိမြင်တဲ့စိတ်ဓာတ်ကောင်းလေးနဲ့သာလှုပ်ဆန်းမှပြောဆန်းမှကြံဆန်းမှအလုံးမလုံးနဲ့လို့ဘုရားရှင်ကိုတော်မြတ်ကြီးကမတားအဲ့တခုတော့ဒါတယ်ဘာတားလဲအကုသို့မလုံးဖို့တော့ဒါအလုံးမလုံးဖို့တော့မတား
စကားမပြောနဲ့လို့ဘုန်းတော်ကြီးမြတ်စွာဘုရားမတားအောင်အဲဒါတော့ဒါတွေအကုသိုလ်တော့မပြောနဲ့လို့ဒါတွေကုသိုလ်တော့ပြောဖို့တိုက်တွန်းတယ်ကုသိုလ်ကိုလုပ်ဖို့တိုက်တွန်းတယ်ကုသိုလ်ကိုပြောဖို့တိုက်တွန်းတယ်ကုသိုလ်တွေတွေးကြံစဉ်းစားဖို့တိုက်တွန်းတယ်အကုသိုလ်တော့မတွေးမကြံမစဉ်းစားနဲ့လို့ပြောတယ်မိန့်တော်မူတယ်ဒါမျိုးကိုစိတ်စားအုပ်ကိုကိုဖတ်ဖို့ဟာအဓိကပဲသို့ပါတော့လည်းပဲဘယ
Adina Bobagago Paji Mula. But do it in Pamela. Go and loony, I ain't Nirala, Namiota de Jimbahanala. To our own Namiota de Jimbahan. Adina Bobagada, Paji like Sama. Paji like Zeka. Go sing the dormer panel, go sing the dormer panel, can I knew? Dunia Lee Winchy. DBC Ozadi, DBC Ozadi, Chenan, it a blue shot had at all. Go shot had a Nabua Chiman Jao, Nasha, Nalu, Nacham, that had a BC, Nafana Madonian, Babile Quas, or the Saint Mandala. Momo Gogosiana will appear media and we target a poor party at target. Appear me a poor party at Hari target. As of being the poor Chichi Mamma Jabu, did I chant that about Behomaro Nabunga Ganayada? Nabunga Ganayada. Yada de Boma, be good Josa Lu Yade, Namiore, so ye, they say you went on. Gunapua Chichimaja or Nimanyama Ajusa Shagaya. Mobu Namiore Akajaro, Nabunga Ganayada. Bunga she on Dulu Lujabo. နမျိုးလိုက်ပုံများနမျိုးလိုက်ပုံများပြောပြီးတန်တန်းလေးတောင်မွေးထားစားတော့ပြောပါတယ်ပြီးဧကပုဒ္ဓောပြီးရောမနာဘောဧကပုဒ္ဓောပြီးရောမနာဘောတဲ့ဧကတယောက်ထီတီတော့ပုဒ္ဓောသားတိပြီးရောချစ်စရာကောင်းတယ်မနာဘောမျက်နှုတ်နဲ့သက်စရာကောင်းလူစကားနဲ့လူပြောနားလေအောင်ပြောနိုင်တုံးနေအောင်ချစ်တယ်ဒီတန်းလေးတယောက်ကွယ်တုံးနေအောင်ချစ်တဲ့အဖေက နှရောင်းလုံးမပြီးဘူးပရိန်သွားအရင်ပရိန်လက်ခကုံမှာဆိုလို့ရွှေကိုမတ်တာပြပြချောမွေအောင်လုပ်ပြီးကုံတာလိတ်ထိုးထားတဲ့နှရောင်းပေါ့ဒီသားကိုပြီးရောမနာဘောလို့ပြောတာပဲသားနဲ့ရှင်တော့ရွှေငွေပစ္စည်းကြတော့ဘယ်ဟာကပြီးရောမနာဘောဖြစ်သွားတယ်လဲ สารเปบาเรสกะลงนี้เยตะเกลูรีผิดนี่เรสิทธิ์เยถ้าอัจฉิสุติโมกองนาถ้าอัจฉิโนโบกองนาดีสารีเปรีพะยังฮ้อเกเรตะยากะถาโดโกดีสารีเปรีทักกะระเสียรีพ่นสู่เกพ่นสู่เรสระกุสิกุณะกุพ่นสู่ดาหมอบูพะยังชิงกุโรเมจีเลตะกะเรียเปาะปะซุ้มมาปะดาดีตรงอะดะโลผิดโดดีเตียฮ้อเกเรดาดีตรงอะดะโลผิดโดเอ้อละโกมัดดันติงเกดาดิ အဲ့တော့ပြီးရနဲ့မနာပနဲ့မှာပြီးရလေးပြောဒါကိုချစ်တယ်ဒါကိုချစ်တယ်တားဘလောက်ချစ်တယ်ပြောပြောရွှေလောက်မချစ်ဘူးလေဟိတားကိုပြီးရဖြစ်လို့ဘလောက်ဂယုစိုက်မယ်ပြောပြောစိန်ရွှေငွေကြောက်တံပရမညရတနာပစ္စည်းဥစ္စာလောက်ပြီးရမဖြစ်တော့ဂယုမဆိုင်ဘူးဟိတားကဘလောက်ပဲပြီးရချစ်ခင်များနိုးစရာကောင်းနေပြောလို့တားကိုဘလောက်တံပိုးထားထား စိတ်ရွှင်ငွေလောက်တံပိုးမထားဘူးဟင်ဒါမြင်ဒါလေးကိုစမ်းစစ်ပြီးတော့စိတ်စာအုပ်ဖတ်ကြည့်လူရီကိုတံပိုးထားတဲ့ဟာကိုနှမျောတာပဲလူရီကိုတံပိုးထားတဲ့ဟာကိုနှမျောတာအခုဒီပရိသတ်တွေကိုမေးကြည့်လိုက်မယ်ရွှေနဲ့သားနဲ့ဘယ်ဟာကတံပိုးကြီးသလဲ ชวยเนี่ยตั้นเนี่ยเบี้ยหางอ่ะตําโบจี้ตะเลยกั่วกูผีลิใส่เนี่ยอ่าอาရှင်พะยาชวยอ่ะผ่าถ่าชะโลยะได้ตะเบี้ยหางวะ
ตั้งแต่โมจิได้เพียงตั้งแต่โมจิได้เพียงผิดอยู่กูตําโบถ่าได้หาช่วยมาเนี่ยย่าတော့มั้ยสอยตုံတော့ล่ะน่ะเหมียวไล่ตาตုံนี่ล่ะเออดาลีนี่กูจิแล้วกูไปหากูตําโบถ่าได้เลยกูตําโบถ่าได้ปิสิอธิมคันมูสอแล้วตั้วตุ่ยตากูตําโบถ่าได้ปอกูอภิสาผิดเนี่ยล่ะกูตั้วตุ่ยตา กูตําโบถ่าได้หากูลาพี่อยู่ตั้วมั้ยลุตั้วมั้ยตะคู่ลุตั้วมั้ยซะเอ้อบยาบาระผิดตายอกิโดดีตะทีบาโหตําโบถ่าตะเลอัตถินาปุพพะกาตานเนี่ยสุยสุยเนี่ยตาเบยาโหตําโบถ่านี่ตะเลกูก็တော့อมลีดีเตียนน่ะไล่พี่တော့ปรมานี่ญัตนี่กระเดียดีเตียนขอไล่တော့ตะบี้တော့โตตาสวยอมลีตากูมาป้อตาอธิมคันมูตาอธิมคันมู ก็ตาแต่มุทาดาโหช่วยแต่มุไม่ทาวโหตะเกลุเมียกูอ่ะต้าแท้ตะคุกูก็ตําโบทามีดีต้าขาวเนี่ยสิတော့มาหมုတ်ดีต้าโหขาวเนี่ยสิတော့มาหมုတ်ตะคุกูตะคุกูต้าแท้เบยาโหตําโบตั้วทาดาโหนับไปเบียวอ่ะไม่รู้เพียงตะไบงา ခင်မောင်ယောက်ျားကိုတံမိုးထားတယ်တန်သမီးတံမိုးမထားတဲ့သူတွေလည်းရှိချင်းရှိတယ်ဇနီးမယားကိုတံမိုးထားတယ်တန်သမီးကိုတံမိုးမထားတဲ့သူတွေလည်းရှိချင်းရှိတယ်ကိုယ်ဂုံသိက္ခာကြီးကိုတံမိုးထားတယ်တန်သမီးကိုတံမိုးမထားဘူးဆိုတဲ့လူလည်းရှိချင်းရှိတယ်ကိုယ်ကဘယ်ဟာကိုတံမိုးထားတာလဲကိုစိတ်ကိုစိတ်မြန်ဝါထင်နေမြင်မျက်စိရှိကိုရောက်နေတဲ့စာအုပ်ဖတ်ရတယ်လို့ကိုစိတ်ကိုမြင်ဖို့မမြင်ခင်သူများစ
ဒါမြေသားနဲ့ပတ်သက်ပြီးတော့ကိုယ်ဂုံသိက္ခာကိုမဲ့ပြီးသားကိုတတ်တဲ့သူတွေလည်းရှိချင်းရှိမှာကိုယ်လုပ်ငန်းကိုင်ငန်းဂုံသိက္ခာကိုတန်ဖို့ထားပြီးသားကိုအဆုံးရှုံးခံတဲ့လူတွေလည်းရှိချင်းရှိမှာဟောအဲ့ဒါလို့ဆိုရင်ဟိုဘက်ပြန်ကြည့်စမ်းမအောင်ဒါနံသီလင်းစနိက္ခမံပညာဝရိယနာပိသမံခန္တီသစ္စာမရိဌာနမေတုပိခဋ္ဌေတတ္တ Dana Barami, Dana Uba Barami, Dana Pramata Barami. Chisama, oh Ganazari, Charo. Within the Ramini Ganazari, Lureli. Thou would damn boot had a lot, the Benu Daniano eat and boot had a la. Thou would damn boot had a la. Dana Pramata Barami would damn boot had a la. ဆိုင်ရှင်ငွေကြောက်တံပရမညာနဲ့သားနဲ့ကိုယ့်ဘုသူတံမိုးထားမလဲသားသမီးတံမိုးထားတာပေါ့ဗျာတချို့သားသမီးတဲ့ဘာတံမိုးထားလဲလုပ်ငန်းကိုင်ငန်းဂုံသိက္ခာတွေတော့တံမိုးထားကြီးစံဖျားလောင်တော့ဝတ္တံတရာမင်းကြီးကြတော့သားသမီးကိုမချစ်လုံးလုံးမုံလို့လူတာမဟုတ်ပါဘူးတဲ့ တလောကလုံးတတ်တော်ဝါတွေအတွက်ဘေးဒုက္ခတန်တရာရည်ရွယ်မျိုးနေတာနဲ့ကိုကေစေမကျင်နဲ့အတွက်တပ္ပညုတကိုတန်ဖိုးထားလို့လူတာမှာတန်သမီးကိုမချစ်လုံးလုံးမုံလို့လူတာမဟုတ်ဘူးတဲ့အဲ့တော့နှစ်ခုကြည့်နှစ်ခုကြည့်နှစ်ခုကြည့်ဘသူကဘေးဟာကိုတန်ဖိုးထားတယ်လဲဆိုတော့တန်ဖိုးရှိတဲ့စိတ်ဓာတ်ရှိတဲ့သူကတန်ဖိုးရှိတာကိုတန်ဖိုးထားပြီးတန်ဖိုးမရှိတဲ့စိတ်ဓာတ်ဆို တန်ဖိုးမရှိတာကိုတန်ဖိုးထားပြီးတန်ဖိုးမရှိတဲ့စိတ်ဓာတ်ဆိုရှိတဲ့သူကတန်ဖိုးမရှိတာကိုတန်ဖိုးထားနေတယ်တန်ဖိုးမြင်မာတဲ့စိတ်ဓာတ်ရှိတဲ့တန်ဖိုးမြင်မာတဲ့စိတ်ရှိတဲ့သူတွေကတန်ဖိုးမြင်မာတာကြီးကိုတန်ဖိုးထားတဲ့အချိန်မှာတန်ဖိုးမမြင်မာတန်ဖိုးရှိတဲ့စိတ်ဓာတ်မျိုးမရှိတဲ့သူတွေကြတော့ ဥပမာနှစ်ခုပေါ်တယ်စိတ်แทบလို့ကိုကပြောချင်တာတော့ပတ်စံလေးတထောင်တန်းတရက်လောက်ပျောက်တာနဲ့တအိမ်လုံးလှည့်ရန်နေတာပြောချင်တာအဲ့ဒါမပြောပါနဲ့တဲ့နောက်တစ်ခုပြောပေးလိုက်ပါတဲ့ဘာတော့ဟာတော့
ไอ้อาการบิ้งปอกตัวโหลอเยจิโหลปะสั่นไอ้จิอี้ไก่บิ้งมงคลสงตั้วกันนี่ตะสี 地上培养老路库马安阳培养表那一种培养老也地方我等到了没你来铁东表来家长里大的米的路道大的米的路道记地给这个呢表啊都都表的表都都没的没空但表啊这个都得嘛没皮的来没的来皮皮的都都没的 ရှင်ဖျားတယ်လူသားတော့ဟုတ်ပါတယ်တဲ့ဒီဝတ္တန္တရမင်းကြီးကသားနဲ့သမီးလူတယ်ဆိုတာဟုတ်လားအေးဟုတ်တယ်လေတို့ဒါကတော့ဖဲမဖြစ်ဘူးဖျားတယ်ဒါဟျူမန်ရိုက်နဲ့ဆိုရင်တော့မဖြစ်သင့်ဘူးတဲ့မလူသင့်ဘူးဖျားတယ်မလူသင့်ဘူးဖျားတယ်အေးဟုတ်တာဘောလို့ဒါတို့ပြောတယ်အဲ့လိုဟုတ်တာပေါ့ဟျူမန်ရိုက်နဲ့ဆိုရင်တော့အရေးတောင်ယူခံအောင်မယ် ဒါပေမဲ့ဖျားအဲ့ဒီဝိတ္တန္တရာမင်းလက်ထက်ကတော့ဟျူမန်ရိုက်ဆိုဆိုက်တီမရှိတော့ဘူးလို့ဟျူမန်ရိုက်ကော်မရှင်မရှိတော့ဘူးလို့တတခုတော့စဉ်းစားပါလို့ဒါကဝိတ္တန္တရာနေရာကစဉ်းစားတာလားမတီတီဝီနေရာကစဉ်းစားတာလားကနာစာလီနေရာကစဉ်းစားတာလားမဟုတ်ဘူးလေတပည့်တော်တို့ကအဲ့ဒီအဲ့ဒီကမစဉ်းစားဘူးလေဒီတော့ဘေးကကြည့်တာကိုသိနေတယ် တပည့်တော်တို့ကဘေးကကြည့်တာကိုသိတယ်ဗျာတဲ့ဒါမလို့သိနေဟာကြီးတဲ့အေးဟုတ်ပြီကွာလို့တန်ကနာနေရာမှာဝင်ဘူးသလားဇာလိနေရာမှာဝင်ဘူးသလားဒီကနာဇာလိမောင်နှမနှစ်ယောက်ဟာဒီဖျားလောင်းနဲ့ဒီမဒီနဲ့တွဲပြီးဒီအဖေအမေနဲ့ကိုဒီအဖေဖျားဖြစ်ဖို့ဒီအမေတရားသူရဖို့ရာအတွက် ဘဝတန္တရာဖြည့်ပြီးလာတာအများကြီးသူတို့ကိုယ်တိုင်ကမလူရင်အောင်လူပါစေသူတို့ကိုလူပဲဝတ္ထုပစ္စည်းတစ်ခုအနေနဲ့သတ်မှတ်ပြီးတော့အဖေဖြစ်တဲ့ဖရာအောင်ဖရာဖြစ်အောင်ကိုလိုက်ပါရမီဖြည့်နေတာတို့ဒီကိစ္စကြီးပြောတဲ့သားကဝိတန္တရာနေရာလဲမနေဘူးမဒီနေဝီလဲမနေဘူးကနာနေရာလဲမနေဘူးဇာလိနေရာပဲမနေဘဲနဲ့ဘေးကနေပြောမှတော့ဘေးကပြောတော့ဘူးပြောတာပဲဖြစ်မှာပေါ့ သူတို့မှဒီလိုအလူခံပစ္စည်းလူခံပစ္စည်းအဖေလူချင်းတို့လူပါအမေလူချင်းတို့လူပါလို့အဲ့လိုမျိုးစိတ်ဓာတ်နဲ့ပါရမီဖြည့်လာတဲ့သူတွေဘယ်လောက်ပျော်လိုက်မလို့ဟုတ်ဘူးဗျာတဲ့သူတို့လူခံနေတအားကြောက်တာတဲ့ဟာဟာဘသူကပြောတာတော့ပကြီးကားတဲ့တွေ့ဘူးတဲ့ ဘသူကပြောတာတော့ပကြီးကားတဲ့တွေ့ဘူးလေငါကိုယ်တိုင်ဇက်ပွဲကတဲ့ထဲမှာဟေးခဏလောက်လံခဲ့တာကြောက်အောင်ဟန်ဆောင်ခဲ့ရတာလူတွေအောက်ကတဘောကြအောင်လို့ဒီသူတော်ကောင်းတဦးတယောက်ရဲ့စိတ်ဓာတ်သူတော်ကောင်းတဦးတယောက်ရဲ့စိတ်ဓာတ်ဟာကြည့်ဘဝပါရမီဖြည့်ဖြည့်ပါရမီဖြည့်လူချင်းတို့လူပါအဖေရဲ့လူချင်းတို့လူပါအမေရဲ့လို့ဖြစ်နေတဲ့ဒီသားဒီသမီးကိုဘာလို့များဘေးကနေပြီးတော့ဒီလိုလောက်ရတ
ဒီတာဒီသမီးဟာဒီသူတော်ကောင်းအတွက် ဒီသူတော်ကောင်းမိဘနှစ်ပါးရဲ့ဝမ်းကြတိုင်းမှာဝင်းလာပြီးတော့လူချင်းတို့လူအဖေတို့အမေတို့ဖခင်ကြီးတို့မေတို့တို့စိတ်တို့လုတ်ပါဆိုတာနဲ့စိတ်တက်နဲ့ရောက်လာတယ်ပါရမီဖြည့်ပွားဖြည့်ပဲတည်းတကယ်လို့သာအဲ့ဒီဘဝမှာအဖေကလည်းမလူအမေကလည်းမလူဆိုသူတို့ကလည်းပါရမီပဲဖြည့်မှာတော့သူတို့ဖြည့်တဲ့ပါရမီကလည်းအတိတ်ပဲမရှိတော့ အဲ့ဒါလိုပဲပြောလိုက်ချင်တာအနာရဘိန်တထေးကြီးရလာခဲ့တဲ့ပစ္စည်းဥစ္စာတွေကိုတက်ရှိလို့သဘောထားပြီးရင်လည်းပဲ
Eddie PC also riga, not by the TG, Lujan Ru Luzama. Beating the Rubizama, Judian Ru Juizama. Ganazali Malulaya in the Dima Boat the Dango. This station with Jotam Bramiari, oh, another way in the TG Yad Hada Leve, Maluing Chinango Mahabe. Dami Adina Bobagama, Yad had a station with Jotam Bramiaga, yo. Losing the law, losing my beating the law, beating my treating the law, treating my law. At them twelve, my all young Jamay, to see Yau Larabe. Do Muluda do bind. Yada de Siva Usari Surahi, Bahadwele, Dana Adwe. Piacin Guramia Dile Hort had a Sierra Dangado Dile Hort Honey. Siva Osari and Daraha, Danari. Behago Damut Hadley, Behago Damut Hadley. This is Osa would Damut Hadala, Dago Damut Hadala, Dana would Damut Hadala. This is Osa would Damut Hadana, Dago Damut Hadala, Dana would Damut Hadana, Tabinu Daniano, you, Damut Hadala Lalu. Adam, you see that door, you go patchy media a kajama. Hey, Durogoniga, the gate and it darago, and it dararu minavana. The gate and wujida, you, Damujida, no minavana. Eddie Dongala Ganaza Liga let be a lumacan. Lou, if you see Malone, Malone, and Luzo, yes, son. Pacamido appeared there with Dandranga lebe, Malu Wusu ye. Did this a liver so that they are logama bola mamo? Payasuda le point home lamamo. Payan point home a boy and Tayasuda de le hopo jarre de yari le bomamo. Dangaro de le bomamo. Diviadia danga yernamia doma point home bobao bido. Dandana was here and lumiao be nipan, sen when toare, boku de le deoma bomamo. Nidanasura behali. A juicy desura behali. A jumiaresura behali. Good look there, a look good beauty, a beau go say good and say good ha, combo, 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 soda, a bee. Go say them a behago and net that a hoji tinny rale. A net that a machida jigo, shiva little tinny, and a mesa deity look or. Machida go, she let him, she dago, machibuti, mesa deity. Dama deity, dama deityzra. Hodi ha, and net that a she did, hoda and net that a machibu, the young name ago. ဒီအနှစ်တာရကတော့ဒီလောက်အကျိုးရှိတယ်ဒီအနှစ်တာရကတော့ဒီလောက်အကျိုးရှိတယ်ဒီအနှစ်တာရကတော့ဒီလောက်ဒီလောက်အကျိုးရှိတယ်ဟေးလို့အဲ့လိုသိတာတမ္မာဒိဋ္ဌိအနာရဘိန္ဒတိကြီးရဲ့စိတ်လဲဖတ်ပြီးပြီဝိသန္တရာမင်းကြီးရဲ့စိတ်လဲဖတ်ပြီးပြီအတိတ်နာပုဂ္ဂိုလ်ကစိတ်လဲဖတ်ပြီးပြီကိုယ်စိတ်ကလေးကိုလည်းကိုယ်ဖတ်ကြည့်စမ်းပါ ကိုမှရှိတာပိုင်ထားတဲ့စီးပွားဥစ္စာဟာသူတို့ယောက်လာတာကိုကိုနာနာတွတ်တွတ်ပြောနေတယ်ကျွန်တော်တို့ကိုလူပါခမကျမတို့ကိုလူပါရှေ့ကျွန်တော်တို့ကိုလူပါခမကျမတို့ကိုလူပါရှေ့ကျွန်တော်တို့ကျမတို့ကဒါရစမ်းကျင်နိုင်စာရအောင်ယောက်လာတာမဟုတ်ဘူးစမ်းကျင်နိုင်စာရအောင်ယောက်လာတာမဟုတ်လူစီချင်းတို့လူစီချင်းတို့ကျွန်တော်ကျမတို့ကိုအကြောင်းပြုပြီးတော့ဒါနပြုပြစ်စီချင်းတို့ဒါနပြုနိုင်တဲ့ အနာပိစာအပြာပါရတမ္မာဒိဋ္ဌိလေးဖြစ်စေခြင်းလို့ကျမတို့အကြောင်းပြုပြီးတော့ကျွန်တော်တို့အကြောင်းပြုပြီးတော့အဘိစာတော့မဖြစ်နဲ့နော်ပြာပါရတော့မဖြစ်နဲ့နော်မိစ္ဆာဒိဋ္ဌိတော့မဖြစ်နဲ့နော်တွတ်တွတ်ပြောနေကြပါလေကွတို့အဖေအမေနဲ့ညီကိုမောင်နှမတွေနဲ့နေလာတဲ့တို့မိဘနဲ့မိသားစုတွေခဏခဏပြောဘူးပါလေညီကိုမောင်နှမအငယ်တွေကိုတို့ချက်ပြုတ်ကျွေး ပြီးသွားပြီဆိုအဖေရဲ့အမေရဲ့တို့နောက်ဆုံးကြံငါသားပါဝင်စားလိုက်ဆိုဝင်စားအဖေနဲ့အမေကဟိုဘက်ကကိုယ်ကဒီဘက်ကမှတ်မိသေးတယ်ဘာလေးဆိုတော့ဘဲဦးဟိမကြီးမဲ့လေးနဲ့ချက်ထားတာဘဲဦးပြုတ်ပြီးဒါလေးနဲ့ပေါက်ပြီးတော့ပေါ့လေထက်ချမ်းချမ်းတာလည်းပါပါတယ်တို့အလုံးမဟုတ်ထက်ချမ်းချမ်းမဆနာလေးအုပ်ထားအော်အဲ့ဒီနေရာတော့အလုံးအလုံးအလုံး ဘဲဦးအလုံးလိုက်ချက်တာတို့ကအဖေကိုထည့်ပြီးလိုက်တယ်ထ
Tamay u mucha ve na masabu miva ne tamay sa lai. Tamay hin song ku dai tamay sa tamay ku dai u mucha ve na maku. Abu wari den bi thara, ami fi den bi thara. Behuli hiye li na kabi afi lante afi am halu don thora. Mami di. Kua afi u ucha afi thate. Zawaya di zawaya na sa lau shi ba ne li don zawaya ne. มัดดะซออภิตาอู้ฉะเลยโหลไม่ပြောยုံตําเลยเว้ท้องซันอภิโกฉิโลลีซันโหลอู้ฉะไล่เตอภิอ่ะบาลุ้งตรงซอตู้ปะกันเนี่ยจะอ่อเลยเบ้อูซั่วซูไก่บิอมีเด้แท้ๆย่อเนนซาเลยอมีอ่ะตู้เล่แท้ยอกตอนะซาเลยอ้าหมอบบ่อภิอภิซาบาซอ เบ้อูเลยอ่ะตนาเสียมากองเนี่ยอภิชิดเสียกองไหลตาอภิสิมาเบ้อูอมิสิยောက်ตาเลยอมิสิอ่ะเบ้อูตาเสียยောက်ตาเสียอภิสิยောက်ตาจีซันจีซันเบ้อูอ่ะตําโบจีตาหมอบปูปี้จินจ้วยจินเนี่ยสึกกะเลียอ่ะตําโบจีตาปี้จินสึกจ้วยจินเนี่ยสึกกะเลียอ่ะตําโบจีนี่ล่ะตะนี้เปียวเห็นอนาปิสสาเลียอ่ะตําโบจีนี่ล่ะอะเปียบาดาเลียอ่ะตําโบจีนี่ล่ะ จ๋าราတော့မပြောတော့ပါဘူးခင်ဗျဟုတ်လားတဝိုင်းလုံးအတွက်နန္နတိလီးထားတယ်တယောက်တည်းစားလိုက်တယ်ပြီးကြမှာထပ်ယူလို့ရသေးလားဘလောက်ဆိုးလိုက်တဲ့အဘိဇာလဲဘလောက်ဆိုးလိုက်တဲ့ဗျာပါဒလဲဘလောက်ဆိုးလိုက်တဲ့မိစ္ဆာဒိဋ္ဌိလဲ ยูยูลีเวซินซาบากูชิทาตะเหมยันทาตะเหมยดิฮะลูบันลูบันลูบันลูบาเนจนจม้าจองเนาะอภิสาไม่ผิดบาเนရှင်ခမရดิจนจม้าจองเนาะอภิสาไม่ผิดบาเนခမရอภิสาไม่ผิดบาเนရှင်จนจม้าจองเนาะบยาบาระใส่มะปูบาเนခမရใส่มะปูบาเนရှင်จนจม้าจองเนาะบยาบาระใส่มะปูบาเนခမရใส่มะปูบาเนရှင်จนจม้าจองหมอดอหิ ကျွန်တော်ကျမကြောင့်တော့အဘိဇာမဖြစ်ပါနဲ့ရှင့်ခမရနေမနေပါနဲ့ရှင့်နေအဲ့ဒါလောက်ထိများနားရဲကစာဖတ်တတ်ရင်ဘယ်တော့ကောင်းမလဲအဲ့ဒါလောက်ထိမျက်စိနဲ့စာဖတ်တတ်ရင်ဘယ်တော့ကောင်းမလဲကိုပိုင်ထားတဲ့စီးပွားဥစ္စာတွေတွေ့ကြည့်သဲတနေ့သူတို့ခွဲရသွားမှာပဲဘေကျင်ခွဲမယ်မလို့ရီမီမင်ခိုးသူမချင်းမနဲ့တဲ့တော့သူခွဲမှာသူတို့ခွဲသွားမှာသူတို့ကကိုခွဲရင်ခွဲမခွဲရင်ကိုကသူတို့ခ
ne bong ma lou ja ma le ma hou hu ta chain nei khwe ya ma be ma khwe chain ko ya abaisa pya ba da maisa ditthi phit ne ba lou tana phu kaung ne a dei na pauk ba ka ko ko ro ma tana ne le myin ma ma myin thi ba lou tana phu kaung da le tambo ma shi da ko shi de thin da de tambo shi de ma shi de ha ko ma shi wu thin da de တကယ်တမ်းတန်ဖိုးရှိတာကအနာပိစာအပြပါဒမိစ္ဆာတမ္မာဒိဋ္ဌိစိတ်အေးချမ်းမှုစိတ်အေးချမ်းမှုကတန်ဖိုးရှိတာအခုကြတော့ဓာကြီးတွေဓာကြီးတွေဓာတွေဓာလေးတွေဓာလေးတွေကိုကြည့်ပြီးအပိစာများလိုက်တာဖြာပါဒများလိုက်တာမိစ္ဆာဒိဋ္ဌိတွေများလိုက်တာစိတ်ပူနေရတာအမလီသူတို့စိတ်ပူလာရင်တော့တစ်ချက်တစ်ချက်တော့သတိလဲလာတယ်ဘယ်လိုပြောလဲဟောငါဓာကြီးတွေမရှိရင်ကောင်းလားတဲ့ ဒီပစ္စည်းဥစ္စာမရှိရင်ကောင်းတာမဟုတ်ဘူးသူတို့အကိုကိုဒါနပြုအောင်လာပေးတာဒီဘဝကိုနဲ့စိတ်ပူပန်းတာမရှိရင်ကောင်းတာဖြစ်ရမှာငါစိတ်မပူရင်ကောင်းတာငါစိတ်အေးချမ်းရင်ကောင်းတာလို့အဲ့လိုဖြစ်ရမှာအနာတပိသတိကြီးကိုကြည်ပါအဘိဇာပြပါတာမရှိဘူးသူစိတ်ကိုဖတ်ကြည့်ပုဂ္ဂိုလ်ဆိုတာကိုဖြောက်လိုက်တောင်ရှိပစိုးတွေတိုက်ပုတ်အင်းကြီးတွေခေါင်းပေါင်းစာကြီးတွေဖြောက်ပြလိုက်အတိတ်နာပ
ဟိုဘက်ကဘိဇာပြပါတာမိစ္ဆာဒိဋ္ဌိမရှိဘူးအနာဘိဇာအပြပါတာတမ္မဒိဋ္ဌိဟိုဘက်ကကျတော့အေးချမ်းလိုက်တာဒီဘက်ကကျတော့ပူလောင်းနေလိုက်တာအန္တလောက်ကလေးများမြင်သွားရင်စိတ်ကြည်မှမြင်တာတတိညာရှိမှမြင်တာတိဋ္ဌာညာနဲ့စဉ်းစားပါဘယ်ဟာကအနှစ်သာရရှိတယ်ဘယ်ဟာအနှစ်သာရမရှိဘူးဘယ်ဟာကအဟုတ်ရှိမှန်နဲ့ဘယ်ဟာကမဟုတ်မှန်မှုတော့ကိုယ်စိတ်မှာဘာတွေရှိနေလို့ကိုယ့်
ลูกอะไรตัวอะไรตัวอย่างจีนน่ะด่าไอ้จีนน่ะยงตะตะเนี่ยတော့မခွဲချနိုင်သေးပါဘူးတကယ်ကိုသတိဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အခုကြည့်တာအကဲဒီလိုလေးတို့ပြောပြတာကြားရရင်ကိုအော်အေးဟုတ်တာပေါ့ဖြစ်တာဒီဖယားပွင့်တော်မူလို့ဖယားတရားတွေဟောတော်မူခဲ့လို့ဖယားယဉ်နေသီးချာတားရတနာတန်ဃာတော်တွေမွေးခဲ့လို့ဖယားရဲ့ဂုံကျေးဇူးဗုဒ္ဓံတို့တတိဆိုတာတခြားမထင်နဲ့ พญาเจ้าตุ้ยนี่ปี้ตาพญาเจ้าสิ้นซานี่ปี้ตามนักก็ပြောเกเรมนักก็ပြောเกเรเตียนถ่ายนี่ตรงอ่ะพญาเจ้าแม้ตุ้ยซ้ํามาพญาเจ้าแม้ตุ้ยซ้ํามาตองนี้4ลง6ลง5อะไรอะไรมายีกันนี้ရှိတယ်พญาနေဘယ်လိုပဲမိုးတွေရွာချွာရွာချွာတောင်ထိတ်ကတောင်ထိတ်မှာကြလာတဲ့ยีမှန်သမျยีกันนี้ได้ซี้ดလိုပဲ ဝိဒန္ဒရာမင်းကြီးအာယုန်နဲ့ပေါ်ရင်လည်းပဲဖျားစီစိတ်ရောက်စမ်းမှဖျားကုန်အနာတရင်တထေးကြီးကိုမြင်လိုက်လို့ရှင်တွေ့လိုက်လို့ရှင်သူ့အကြောင်းဖတ်လိုက်ရရင်လည်းပဲဖျားရဲ့ဂုံကျေသူစီစိတ်ရောက်စမ်းမှာနောက်ဆုံးနှမျောတွန့်တို့တဲ့အနန္ဒအဋ္ဌိနာပုပ္ပကတထေးကြီးတွေ့ရင်လည်းပဲဖျားစီစိတ်ရောက်လိုက်စမ်းပါကြည်စမ်းငါတို့ဘဝဟာအဲ့လိုမျိုးမဖြစ်လို့တော်သည်ဖျားကျေစုဖျားကျေစုဘု
Hode dying a man yan nirago, era Buddha no the deal court. Logger and Joe nine, a same jira Joe ne Kusika Piazzi doame, a same jira Joe ne Piazzi doame, Labo alabo yado ayado, Nina Badana dukan doka, Logger and Shiba Bajon Jon Piazzi good, yak to other loo, season to other loo. Buddha guna. Bona, bona, guna, nebana. Edelumia, Piaia, Gonsi, go, say yaw ye, Ria Boguri, say tema, demu bari. Nebango, Kaino, say she de, Nebango, Nyodo, say she de, Nebando, the window say, she de, so de gomotoku bari. A good lolo said, or Mimidoga, Boda, no the di, and in a go say that griha, Bajong, Jong, Jong, Piaia, Gonsi, bet them, be like Jazama. Piaia, Gonsi, bet them, be like Jazama. A good hobby, be obedient, nalle is so in a paya gome. But I know the disorder, Eraba. Payago, Mayaba, Bajong Jonjo, Piazzi, say Yaba, Payaya Gong Jesus, say Yaba. Arahan Dhamma Dhammudo, Wizazana Dhamma, no Dugodo, Loga, we do, and no Dora Buddha, Dhamma Dareti, Tatadi Wamarudana, Bodo, Bagawa. Did the Kuzi, Goni Garo, Shiama, a chain, Bio Biboya, a chain. Nelu, Biojima, Biobim, Biobiadal, Biobim. Tuba do lebe Buddha Bada windows in a Piago no Govado Yamida di Bidama. Bajong Jonjo, Piazzi will be sick doazira, and a Buddha no dipe. But now Ejan like Malay. Say Ejama, Ejan is so dead a die. Piaco, Ayon Piu, be Piaco, sick young de Boguri, say Ejan Bido, Degadan Loga Jimale, E. Chanyan, Nina, Tina, the Pien. ပြုသည်မြတ်ကုသိုလ်ပြုသည်မြတ်ကုသိုလ်စိတ်ကုသည်မြတ်ကုသိုလ်ဤရပြီးတော့ကုသိုလ်ကပြီးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမဉ္ဇဉ်ပူဉာဏ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်းအာမင်အာမင်ပါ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 
Bhavanahu Nyakamuko Mivasaya Nyatakani Yamaraza Indataka Sazwa Odo Pongtong Zeti Pipi Dhamya Tadawa Anandado A Yajya Bhaze Amya Wei Tokutala Miapponyako Amya Yayue Chanda Jadi Pitya Bhaze Gondo Amya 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 Yura Muja Bhagondo Dadu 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 Amya
Amya, Yura Muja Bhagongra Dadu, Dadu, Dadu. Amya, Yura Muja Bhagongra Dadu, Dadu, Dadu. Kudongna is 7 minutes, and low, so now.